လန်ကလေးကများအလုံးမဲမင်္ဂလာပါရှင်ကျမတို့ချစ်ခင်လေးစာမျက်လို့ရပါတော့အမေဆူရှိသားတဲ့မြမပြီးကရေးတဲ့စာဆိုတဲ့စာအုပ်ကလေးကိုဆက်လက်ပြီးတော့ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်မြမပြီးကရေးတဲ့စာအောင်ဆန်းစုကြည်ပလိစံလေးတွေအကြောင်းနှစ်ကျမရဲ့လူသက်တမ်း66နှစ်ဆိုတဲ့ရောင်စုံမှန်ပြောင်းနဲ့ကြည့်လိုက်တော့လွန်ခဲ့တဲ့အနှစ်60မပြောနဲ့လွန်ခဲ့တဲ့6နှစ်ကနေတောင်ကွာခြားနေပြီဆိုတာတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့ကမ္ဘာလောကကြီးရောကျမရောနှစ်ခုစလုံးကဒီအချိန်ကြီးထဲမှာပြောင်းလဲသွားခဲ့တယ်။လွန်ခဲ့တဲ့အနှစ်60ကကျမနဲ့တလိษံကလေးတွေရဲ့ပတ်သက်မှုတွင်စာအဲ့ဒီလိုပဲတုံ့နှုံရမယ်ဆိုရင်တွင်ပိတ်ကခလန်းလန်းမှာပဲရှိနေခဲ့ပါတယ်။ခွေဝဲစားတွေနဲ့တနာစပွဲအမြင်ရတဲ့မြင်းတွေအကြောင်းကိုကျမငယ်ဘဝရဲ့တစ်စိတ်တစ်ပိုင်းအဖြစ်ကျမရေခဲ့ပူပါတယ်။ငယ်ဘဝမှာအကျွမ်းဝင်ခဲ့တဲ့တခြားတလိษံကဘာကတော့ငှက်ထွေးဖြစ်ပါတယ်။ရန်ကုန်မှာအဲ့ဒီတုန်းကအဆောက်အုံတွေများများဆဆမရှိသေးပဲကျမတို့နေတဲ့လမ်းကလည်းမြေကြီးတွေကြောက်ကျိုးတွေခင်းထားတဲ့တိတ်ဆိတ်တဲ့လမ်းတွေလေးဖြစ်ပြီးအနာသက်အနေနဲ့ဝါယုံတွေကျမတို့ရဲ့နွားတွေကိုလှုပ်ကြောင်ထားလို့ရတဲ့တွင်တွေ၊ဂျိုက်တွေနဲ့ဆက်ချက်ပွင့်ကြိုးကျဲရေမော်တွေဖုံးနေတဲ့ရေကန်ကလေးနဲ့တပိုင်းတစဖြိုလဲနေတဲ့အုတ်ထည်ရန်တွေရှိတယ်။ကျမတို့ရဲ့အင်းရှေမျက်နှာချင်းဆိုင်မှာကဖုံးကြီးကြောင်တစ်ကြောင်ရှိတယ်။ရှေးကြကြဆောက်ထားတဲ့တစ်သားကြောင်ဖြစ်ပြီးပြုပြင်ထိမ့်သိမ့်မှုမရှိတဲ့ကြောင်ဝန်ဖရာကြောင်ဆောင်အဟောင်းတွေစီဒီငယ်လေးတွေနဲ့ပြင်ပါပုထုဇဉ်တို့ရဲ့လောကနဲ့မအပ်ဆက်တဲ့စိတ်ငြိမ်အေးချမ်းတဲ့အဝါသားရှိပါတယ်။ဘုံကြီးချောင်းရောကျမတို့အိမ်ရောကတောင်ကုန်းခတ်တေးနီးပါအရွယ်ရှိတဲ့ကုန်းမြင့်ပေါ်မှာရှိပြီးကျမတို့အိမ်ရှိကလမ်းဟာတောင်ကြားဖြစ်လန်ကလေးလိုဖြစ်နေပါတယ်။ကျမတို့အိမ်ရဲ့ဥယျာဉ်ကအစစ်မကြီးတဲ့မြေခင်းသုံးတက်ပေါ်ဖြန့်ကျင်းနေပြီးတပိတွေပေါ်များတဲ့အတွက်နှစ်မျိုးစုံအတွက်နေချင်းစရာနေရာဖြစ်လို့နေပါတယ်။များသောအဖြစ်ကတော့ကြီးကန်းတွေ၊ဇရက်တွေ၊ကျိုးတွေ၊ခိုတွေနဲ့စားကလေးတွေဖြစ်ပါတယ်။ညာလုံးလို့ကျမတို့တတိမထားမိအောင်ပါပဲ။ဒါပေမဲ့ကျမကကြီးကန်းတွေညနေဆောင်အိတ်တန်တဖိုးပြန်ကြတာကိုစောင့်ကြည့်ရတာသိကြပါတယ်။ကောင်းကင်တစ်ခုလို့အမဲတောင်မန်တွေဖြန့်ကျက်ဆုံးထင်းပြီးအုပ်အုပ်ကြက်ကြက်နဲ့ဖြစ်နေတာကိုပါလွန်စရာကောင်းအောင်တွန်တက်တဲ့အုပ်အော်တန်ကတော့ညွေဦးရဲ့ဂီတတပိုင်းလိုပါပဲ။ဒါပေမဲ့သူ့ကိုတွေ့ဖို့တော့ခက်တယ်။ကျမအခုပြန်စင်စားကြည့်တော့ကျမငငယ်တုန်းကလည်းအဲ့ဒါအတွက်တိတ်ပြီးတော့စူးစူးစမ်းမရှိခဲ့ပါဘူး။ကျမမှတ်မိတာတခုကတော့ကျတူရဲတကောင်ခြံထဲကတပင်ပေါ်ကနေကျမတို့ကိုငုတ်ကြည့်နေပုံဟာလူတွေအားလုံးသူ့အပေါ်အန်ဂျီနပန်ဖြစ်နေတာကိုသိနေတဲ့ပုံပေါက်နေတယ်။တရမှာတော့နှိကင်းကြည့်မှာပဲဈေးကွက်တကောင်တစ်ပင်ပေါ်ကပြုတ်ချလာတယ်။ကျမတို့ရဲ့မာလီကာကောက်ယူပြီးလက်ပြတော့သူကိုတအံ့တော်ကြည့်နေတဲ့ကျမမျက်နှာကိုအချင်းမူတူနဲ့မျက်တောင်ခတ်ကြည့်နေခဲ့ပါတယ်။ကျမတို့လန်ကလေးရဲ့အဆုံးအပေါ်ကုန်းထိပ်မှာ19ရာစုလက်ရာအိန္ဒိယနယ်များနေခဲ့တဲ့တိုက်ဟောင်းကြီးတစ်လုံးရှိပါတယ်။အိမ်ရဲ့ခံနာခဲ့တဲ့အရေးအယံတွေနဲ့ဖြစ်ချင်းတလို့ဖြစ်ဖြစ်ထားခြင်းခံရတဲ့ဥယင်ရဲ့လွမ်းမောပွဲအဖြစ်ကိုအရှင်တောက်လျှောက်ကင်းမဲနေတဲ့အဖြစ်ကပိုလို့အဖြစ်ထားနေပါသေးတယ်။ဟိန္ဒူတထေးတွေပိုင်နာဖြစ်ပြီးဒုတိယကမ္ဘာစစ်မြန်မာပြည်ရောက်တဲ့အချိန်အိန္ဒိယကိုပြန်ပြေးကြတယ်လို့ပြောကြပါတယ်။စိတ်ချရတဲ့ခြံစောက်တွေနဲ့ထားခဲ့ကြတာစစ်အတွင်းတလျှောက်လုံးလဲဆောက်ရှောက်ပေးခဲ့ပြီးအရှင်တွေဘရောမှပြန်ပေါ်မလာခဲ့ပေမဲ့တစ္ဆာရှိရှိနဲ့ဒီလိုပဲဆက်လက်နေထိုင်နေကြပါတယ်။ကျမမှတ်မိသလားရှရှပပတစ်ခါနှစ်ခါလောက်ပဲအရက်ရှိပြီးဂျိုဘီဝတ်ထားတဲ့အဲ့ဒီအင်းဆောက်တွေကကျမတို့ကိုသူတို့ channel လေးလေးကွင်းပေးပါတယ်။ခြုံတွေ၊နွယ်ပင်တွေချားတဲ့မိခုံးရောင်ကြောက်တုံးရေကန်ထဲကရေပန်းနှစ်ခုကရေမရှိတော့ပေမဲ့ကျမအတွက်အင်မတန်ခန္ဓာကြီးကျယ်လာပါတယ်။ဒီအပေါ်ထက်ဆင့်အဖြေးလိုက်တာကတော့ခုံတန်းလေးတွေပေါ်ထိုင်နေတဲ့အကောင်ကြီးကြီးတရဝါကြီးနှစ်ကောင်က၆သွေးလာတဲ့ဝင်းကျန်ဥယင်ကို
သူတို့ရဲ့တောက်ပလာတဲ့အယောင်တွေနဲ့တောက်ပစေခဲ့ပါတယ်။ကျွန်မအတွက်သူတို့ကတော့ရန်ကုန်တလေးဆန်ရှင်ကလွဲရင်အပြင်းမှာမြင်ဖို့တဲ့အံ့ဖွယ်အကောင်းဆုံးတရဝါကြီးတွေပါပဲ။အလေအပတ်လို့ဖို့နေရာတွေနင်းလာတဲ့အဲ့ဒီအချိန်တွေတုန်းကတလေးဆန်ရုံသွားတဲ့ဆိုတာအထူးအခွင့်အရေးပဲ။တလေးဆန်ရှင်ကကျမတို့အိမ်နဲ့တိတ်မဝင်လာတော့ မောင်ကြီးပြောလို့တိတ်ဆိတ်တဲ့အချိန်မျိုးမှာချင်းတဲ့တွေရဲ့ဟင်းဟောက်တန်ကကျမအတွက်အံ့စရာကြီးပါပဲ။ချင်းတဲ့တွေဘာလို့ညနေတိုင်းဟင်းနေရလဲလို့လူကြီးတွေကမေးတော့တချို့ကညနေအစာကျွေးချိန်ကြောင့်လို့ဖြေကြပြီးတချို့ကတော့သူတို့အင်ကိုလွမ်းလို့ဟင်းကြတာလို့လည်းပြောကြတယ်။သူတို့ကိုတိတ်ဆိတ်ရုံမှာတွေ့ကြည့်တဲ့အခါကျမကသူတို့တွေလောင်အင်တွေထဲကကနာမငိန်ပုံကိုစိတ်ဝင်စားမိပြီး ဟိုဘက်ရှောက်ဒီဘက်ရှောက်လှမ်းနေတဲ့ခြေလှမ်းတွေဟာအဝေးကြီးကသူတို့အင်ကိုရန်လို့ဖြစ်မှာပဲလို့တွေးမိပါတယ်။ကျမကိုယ်တိုင်ကလည်းအင်ကာနေမှာမွေးတာဖြစ်တဲ့အတွက်ဗမာအစင်အလာပေးတဲ့အလို့အရာချင်းသစ်ဖြစ်တာကြောင့်ကျမကဒီချင်းသစ်ကြီးတွေကိုတသက်တနာနေမိတာဖြစ်မှာပါ။မြောင်မြုံးနယ်တွေနဲ့ပတ်သက်လို့တော့တမျိုးတလေးဆန်ရုံအလဲလာကြတဲ့သူတွေအကြိုက်များလာတဲ့မြောက်ရွာကြတော့ ကျမတိမကြိုက်ဘူး။ကျမမျက်စိထဲမြောက်တွေကြည့်ရတာတိတ်ပြီးမဖော်ရွှေလာသလိုပျော်ရွှင်ပုံလဲမပေါဘူး။သူတို့မျက်လုံးဆိုက်ကြည့်ပုံကမလို့မုံထားရှိပြီးသူတို့လောက်ကင်ပုံကိုကြည့်ပြီးရေတွေကြတဲ့တွေကိုလောင်သလိုသွားစေပြတတ်ကြတယ်။သူတို့ရှိရာပြပြတမျှမြေပဲနဲ့အခြားစားစရာတွေကိုတရှုပ်ရှုပ်တမင်းမင်းနဲ့ပဲပိုင်ပိုင်နိုင်နိုင်ဖမ်းကြတယ်။ဒီနေရာမှာစင်တွေနဲ့တိတ်ကွာတယ်။ စင်တွေဆိုသူတို့ကိုပေးတဲ့နှစ်ပြောသေးတဲ့မုတ်တွေကိုလှမ်းယူရှင်လေသူတို့ရဲ့ကြီးမားတဲ့မျက်နှာကြီးတွေကရောင်ရဲမှုနဲ့အင်ွေရရနာမောင်းတွေရှမ်းလိုက်ပုံကလည်းယိုယိုကျွတ်ကျွတ်နဲ့ကျမအထင်တော့ကျေးဇူးတင်ကြောင်းပြလိုက်တာလို့ချင်းနေကျမအရွယ်ရောက်လာပြီးနောက်ပိုင်းမှာတော့တလေးဆန်ယုံကိုနှစ်ခေါက်ပဲရောက်တော့တယ်။ဤပုံမှာတစ်ခေါက်လန်ကြံမှာတစ်ခေါက်ကျမတို့ရဲ့တနေ့လေကင်းအချိန်ဖ
်မရှိသလိုမို့မိုက်ကယ်နဲ့ကျမကိတမီတို့တလိဆန်ယုံကိုသွားကြတယ်။ဒါပေမဲ့ကြည်ရတာဝမ်းနဲ့စရာတော့ကောင်းနေလို့ရှင်နေ။တန်ရှင်မှုလည်းမရှိတလိဆန်တွေကလည်းအတန်မဝင်လှဘူး။ရှင်တစ်တွေကြားတွေကိုခွေးသားတွေကျွေးတာမို့ခွေးအရှင်နဲ့ရရင်သူတို့လှောက်ရှားတောင်းချက်မှဆိုလို့ကျမတို့ရဲ့ပူတံမျိုးတဲရီယာခွေးလေးကိုအပြင်မှာထားခဲ့ခိုင်းနေ။ဒီလိုနေရာမျိုးတော့နောင်လေဘရောမှသွားချင်စရာမကောင်းတဲ့အတွေ့အကြုံပဲရှာခဲ့ပါတယ်။နောက်တစ်ခေါက်နောက်ဆုံးလည်းဖြစ်တဲ့တလေးဆန်ယုံအလဲတစ်ခေါက်ကတော့နောက်နှစ်အနေငယ်အကြာမှာကျမသားအလဲစနာကိုဝစ်စနိတ်တလေးဆန်ယုံကိုလိုက်ပို့ရပါတယ်။ကတမတူတလေးဆန်ယုံနဲ့ရှင်ရင်အင်မတန်လှပအောင်ထိမ့်သိမ်းထားတဲ့ဆိုပေမဲ့အလောင်းခံအကျဉ်းချခံရတဲ့တလေးဆန်တွေကြည်ရတာစိတ်ပြန်မိတယ်။တလေးဆန်တွေကမပြောင်းလဲပေမဲ့လူတွေကတလေးဆန်တွေအပေါ်လွှမ်းမိုးတာကိုခံစားမိတဲ့ကျမအမြင်ကပြောင်းသွားပြီလေ။ကျမဝန်ကျင်ကဘာမှာကျမမျှော်လင့်မထားတဲ့ပြောင်းလဲပုံတွေကြောင့်တလေးဆန်တွေနဲ့လူတွေကြားတဲ့ပတ်သက်မှုအပေါ်ကျမရဲ့အမြင်တွေပိုပြီးတော့ပြောင်းလဲလာလိမ့်မယ်ဆိုတာဒီထုံကမသိခဲ့ပါဘူး။အောင်ဆန်းစုကြည်မိုင်းနီချီဂျပန်ဂျွန်25 2011ပြည်သူခေချာနယ်အတွဲနှင့်အမတ်တရားနှင့်အဆုံးကြီးနားဆင်ပေးခဲ့ကြပါတော့တော်လန်ကလစ်ကများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။နာအောင်ပြေးရမယ်ဒီနေ့ကတရားငါတလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေဒါနာအောင်ပြေးရမယ်ဒီနေ့ကတရားငါတလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ